ပရိသတ်တို့ရေမင်္ဂလာပါဗျာဇာလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇာလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမြို့တီဟာကိုဖြစ်ပါတယ်ခင်ဗျာအချိန်ကာလအဖြစ်1999ခုနှစ်ခန့်ကဖြစ်ပါတယ်မိုးကတဖြောင်ဖြောင်ကြာနေတယ်တနေ့လုံးရွာထားတဲ့မိုးကအခုတော့ဆဲသွားပြီးမိုးပွားကလေးများသာကြာနေကြပါတယ်ဘ ਹੁ လမ်းမကြီးတခြားအမောင်တို့ကကြီးစိုးနေတယ်အချိန်ကလည်းည9နာရီကျော်နေပြီဖြစ်လို့ထိုစင်ကကားသွားလာနေတဲ့ဘ ਹੁ လမ်းမကြီးကတိတ်ဆိတ်လို့နေပါတယ်မိကလည်းပြက်နေလို့ကားလမ်းမကြီးမှာအမောင်ဖုံးလျက်ရှိကကားလမ်းရဲ့ဘေးတစ်ဖက်တစ်ချက်မှာတော့အစီပေါက်နေကြတဲ့ခရီးပင်များနဲ့အုံဆိုင်လို့နေပါတယ်ထိုစင်မှာပဲအဲ့ဒီဘ ਹੁ လမ်းမကြီးတခြားလူတယောက်ကတဖြည်းဖြည်းချင်းလမ်းလျှောက်လာခဲ့တယ်။သို့တော်လည်းအဲ့ဒီလူရဲ့ခြေလမ်းများမှာလေးလံနေပြီးဒရင်ဒီရိုင်နဲ့ရှောင်နေပါလေ။အဲ့ဒီလူရဲ့လက်ထဲမှာလည်းအေယပလင်းတစ်လုံးကိုကင်ထားပြီးတော့ကိုချောင်းကိုချောင်းနဲ့လမ်းလျှောက်လာခြင်းဖြစ်ပါလေ။တလန်းလုံးမှာလည်းလူသူဟူ၍မရှိတော့ပဲခွေးတစ်ကောင်တလေသာလမ်းမပေါ်မှာပြေးလောနေပါလေ။သို့တော်လည်းအဲ့ဒီလူကတော့ခြေလမ်းမမှန်နဲ့ဖနက်ကိုကားလမ်းမနဲ့ပုတ်တိုက်ပြီးတရှက်ရှက်နဲ့ရှောက်လို့နေပါလေ။အဲဒီလမ်းလျှောက်လာသူကတော့တခြားသူမဟုတ်တင်လိုင်းဖြစ်ပါလေ။တင်လိုင်းကအနောက်ကျိုးကုန်းမှာရှိတဲ့ကျူးကျော်ပြန်ကျရက်ကွက်လေးမှာနေထိုင်သူတဦးဖြစ်တယ်။တကိုရီတကားရသမားတကောင်ကျွတ်ဖြစ်ပါလေ။လှုပ်တဲ့အလုပ်ကတော့ကြုံရကြပန်းလောက်ကိုင်းနေ။ပရန်နောက်လိုက်လှုပ်ရင်လည်းလှုပ်တယ်။လက်သမားနောက်လိုက်လှုပ်ရင်လည်းလှုပ်ရပါလေ။တခါတရံမြေတူးချင်းတူးလည်းလှုပ်ရတယ်။ပြန်ကြကျူးကျော်ရက်ကွက်လေးမှာရှိတဲ့တစ်သားအိမ်လေးတစ်လုံးရဲ့ဘေးမှာအဖေလေးဆွဲပြီးနေထိုင်ပါတယ်။တကိုရီတကားရသမားမို့အစားထောင်အနေထိုင်ကိုဂရုမစိုက်ခက်ပေပေခက်တီတီနေပါတယ်။ဒင်းလိုက်ရဲ့ဘဝမှာအဖော်မရှိပါ။သူ့ရဲ့အကောင်းဆုံးအဖော်ကတော့အရက်ပင်ဖြစ်ပါလိမ့်။ဒင်းလိုက်ကအရက်ကိုနိမ့်နိမ့်ညာညာတောက်လေးရှိပါလိမ့်။တနေ့တာအလုံများလောက်ကန်ပြီးတော့အလုံဆင်းလာတဲ့အချိန်တိုင်းကဝဲကျန်အောက်ဖက်မှာရှိတဲ့ဥမင်းရဲ့ခွပုံးရက်ဖြူဆိုင်လေးကိုတွားနေကြဖြစ်ပါလေ။အဲ့ဒီရက်ဆိုင်လေးမှာတင်လိုင်းတယောက်တောက်လာခဲ့တာဇေသူနေတစ်ခုကြားမြင်ခဲ့ပြီးဖြစ်ပြီးတော့ဆန်ရှင်ဥမင်းနဲ့လည်းအလုံးကိုခင်မင်ရင်းနှီးနေလို့ပစံကျတဲ့ရက်တွေပါအကျွေးတောက်လို့ရသဖြင့်တင်လိုင်းလည်းအရက်ဆိုရင်ဥမင်းဆိုင်ကိုသာရွေးချယ်ပါလေ။ဥမင်းကလည်းတင်လိုင်းကအမြဲတောက်နေကြမှုအရက်ကိုပို့ပို့တာတာထည့်ပေးလို့ရှိပါလေ။အဲ့ဒါကြောင့်တင်လိုင်းကရဲဆိုရင်ဦးမင်းဆိုင်ကိုတောက်တောက်လေးရှိပြီးအဲ့ဒီဆိုင်မှာသူနေထိုင်ရရက်ကွက်နဲ့ဆိုနမတိုင်ခန့်မိနစ်20လောက်သာလမ်းလျှောက်ရတာမို့တင်လိုင်းကတော့အဲ့ဒီလမ်းကိုကျွမ်းကျင်နေပြီဖြစ်ပါလေအခုလည်းမိုးစံများအောက်မှာတင်လိုင်းတယောက်နေ့စဉ်ရှောင်နေကြလမ်းကိုရှောင်နေမိပါလေဒီနေ့ကတော့တင်လိုင်းတယောက်ကြီးချင်းတော်တော်ကိုကြောနေပြီဖြစ်ပါလေသို့တော်လည်းဦးမင်းအဖို့ပေးလိုက်တဲ့အရာတစ်ပိုင်းကိုလက်မှာကန်ရင်းနဲ့အိမ်သို့လျှောက်ပြန်လာခဲ့တယ်ဘ ਹੁ လမ်းမကြီးမှာယထာလမ်းနဲ့အတိုင်ဖောက်ထားပြီးတော့ယထာလမ်းဘေးမှာလည်းခရီးပင်တန်းကြီးကကားလမ်းမပေါ်ကိုအုပ်ဆိုင်နေပါလေ။အဲ့ဒီချိန်မှာပဲခွေးတကောင်ကခရီးပင်အောက်မှာအိမ်နေရာကနေတင်လိုင်းကိုမြင်လိုက်လို့ထိုးဟောင်လိုက်ပါလေ။တင်လိုင်းကလည်းခွေးကိုပြပြနေနေဆက်ဆူလိုက်ပြီးချိန်မွန်လိုက်တဲ့အတွက်ခွေးမှာပြေးထွက်သွားခဲ့ပါလေ။အဲ့ဒီလိုနဲ့ဆက်လျှောက်လာရင်ရှေနာအရောက်မှာသူ့ရှေမှာခရီးပင်ကန်းကြီးမှာလင်းမတိုက်ပဲတဖြန်းဖြန်းလှုပ်ခတ်လာတာကိုတွေ့လိုက်ရပါလေ။တင်လိုင်းလည်းတစ်ချက်မော့ကြည့်လိုက်ပြီးတရစ်တစ်ချက်ထွေးထုတ်လိုက်တယ်။တင်လိုင်းကတရေကြောက်တဲ့သူမဟုတ်ဘူး။ပုံမှန်တိုင်းဖြည်းဖြည်းမှန်မှန်နဲ့လမ်းလျှောက်ပြန်လာခဲ့ပါလေ။အဲဒီလိုနဲ့မကြခင်မှာသူ့ရဲ့နောက်မှာခြေတံတစ်ခုကိုကြားလိုက်ရပြီးသူ့လျှောက်တဲ့အတိုင်းလမ်းလျှောက်လာခဲ့ပါလေ။တင်လိုင်းကလည်းအမတ်တမဲလှည့်ကြည့်လိုက်ရအနောက်မှာဘယ်သူမှမတွေ့ရပါ။ဘဲကောင်လေးကငါ့နောက်ကိုလိုက်နေတာ။တတိရှိရင်ထွက်လာပြီဗျ။တယ်လန်ကအဲ့ဒီလိုပြောလိုက်ပြီးနောက်လမ်းကိုဆက်လျှောက်လာခဲ့တယ်။အဲ့ဒီလိုနဲ့မကြခင်မှာပဲခြေတံကိုကြားလိုက်ရပြန်ပါလေ။အကိုကြီးအကိုကြီးအနောက်ကခေါ်တံကိုကြားလို့တင်လိုင်းနဲ့ရက်လိုက်ပြီးသူ့ကိုယ်လုံးကိုမနှဲ့ထိတ်ကအနောက်သို့လှည့်ကြည့်လိုက်ပါလေ။အနောက်မှာတော့လူတစ်ယောက်ကမတက်ရက်နေတယ်။မင်းဘယ်သူလဲ။ဘာကိစ္စငါ့နောက်ကိုလိုက်နေတာလဲ။ကျွန်တော်မောင်ဖြူပါအကိုကြီးလက်ထက်ကပလင်းလေးကျွန်တော်ကိုပေးခဲ့လို့ရမလား
တင်လိုက်တယောက်ခေါင်းနှပိုင်းများကြီးလာပြီးချက်သိန်းတွေထလာခဲ့တော့လေဟန်မပြတ်ပင်ရန်နေပါလေသူတွေ့နေတဲ့အရာကလူတယောက်မဟုတ်မှန်းကိုသူသိလိုက်ပြီးဖြစ်ပါတယ်အဲ့ဒီသူကပိန်ပိန်ပါပါလေးဖြစ်ပြီးလက်တွေခြေထောက်တွေကလည်းအလွန်ကိုပိန်လာပါတယ်သူကြတာကတော့ဝတ်စားမပါပဲကိုလုံးတကြီးဖြစ်ပြီးသူ့ရဲ့အသားရည်တွေကရာဘာတုံးကြီးလိုဖြူဆို့နေပါတယ်မျက်နှာကလည်းဆုပ်ချုံချုံဖြစ်ပြီးတော့ပါးစပ်ပြင်းပြင်းနဲ့ဖြစ်တယ်ခေါင်းမှာလည်းသပင်းတွေကဟိုနေရာတစုဒီနေရာတစုပေါလိုနေပါတယ်အေးပြေးမယ်ခဏဆောင်တင်လိုင်းကအဲ့ဒီလိုပြောလိုက်ပြီးတော့သူ့လက်ထက်ကအရက်ပလင်းကိုအကုန်မော့တော်လိုက်ပါတော့တယ်ထို့နောက်မှာတော့အဲ့ဒီအရက်ပလင်းကုန်သွားတော့မှမောင်ဖြူဆိုးတဲ့အဲ့ဒီတရဲကိုအရက်ပလင်းနဲ့ပြက်ပေါလိုက်ပါတော့တယ်မောင်ဖြူကိုအရက်ပလင်းကတဲ့တဲ့ကြီးထိမှန်သွားတယ်အဲ့ဒီတော့မောင်ဖြူလည်းဒေါသထွက်သွားပြီးတော့အနည်းမှရှိတဲ့ခရီးပင်ပေါ်ကိုကုတ်တက်သွားပါတော့တယ်အဲ့ဒီကတင်လိုင်းတယောက်ဟတ်ဟတ်ပပရှိမော့လိုက်ပါတယ်ညီလေးမင်းပလင်းလိုချင်တယ်ဆိုလို့ပလင်းပေးတာကိုထွက်ပြေးရလားကွာတင်းနဲ့တရားအဲ့ဒီလိုပြောပြီးနောက်လမ်းဆက်လျှောက်လာခဲ့ပါတယ်အဲ့ဒီလိုနဲ့မကြမီအချိန်မှာပဲသူတို့ပြန်ကြရက်ွက်လေးကိုရောက်ရှိလာခဲ့ပါတယ်တင်းနဲ့တရားလည်းအလွန်ကိုထူးဆန်းသွားတယ်ဟင်အရင်ကဆိုမိနစ်20လောက်လျှောက်ရတာပါအခုတော့10မိနစ်တောင်မကျသလိုပဲအေကန်ကတော့ငါတော်တော်မူးနေပြီထင်တယ်တင်လိုင်းအဲ့ဒီလိုတွေးလိုက်ပြီးနောက်ရက်ွက်ထဲသို့ဝင်ခဲ့ပါတယ်။ထူးဆန်းတာကရက်ွက်ထဲမှာကလေးငယ်များပြေးလွှားစွာကစားနေကြပါတယ်။ဒီကလေးတွေကမောင်ကြီးမမဲကိုပြေးဆုံးနေကြသေးတယ်။တင်လိုင်းတယောက်ရေးချိုးလိုက်ပြီးဆက်လျှောက်လာခဲ့ရသူတို့ပြန်ကြရက်ွက်လေးတွင်းမှာလူကြီးတွေကအိမ်ပြင်မှာထွက်ပြေးထိုင်နေကြကစကားများပြောဆိုနေကြပါတယ်။တင်လိုင်းလည်းဆက်ပြီးလျှောက်လာခဲ့ရမကြမီသူ့အိမ်သို့ရောက်ရှိလာခဲ့တယ်။ချန်စီယိုကအမြဲတကားတောက်ခတ်ထားလေးရှိတော့လေဒီနေ့ကတော့ချန်တကားမှာစေယုံသာစေထားလို့အသာတိုးပြီးဝင်ခဲ့လိုက်ပါတယ်တဖက်ရက်ကလေးတိဆောက်ထားတဲ့သူ့ရဲ့အဖေလေးရဲ့ကိုဝင်လိုက်ပြီးနောက်ကွန်ကန်အဟောင်းတစ်ခုနဲ့ချင်းတော်တစ်ခုစောင်းပိုင်းလေးတစ်ထည့်ရှိတဲ့သူ့ရဲ့အိတ်ရလေးကိုလှဲချလိုက်ပါတော့တယ်ကောင်းလေတာကွာအခုမှပဲနေသာထိုင်သာရှိသွားတော့တယ်ဒင်းလိုက်တယောက်အဲ့ဒီလိုရေချိုးလိုက်ပြီးနောက်မျက်လုံးမှိတ်ပြီးအိတ်လိုက်ပါတယ်အိမ်နေရင်သူ့ရဲ့နားထဲစုညံတန်တွေကိုကြားလိုက်ရတယ်နားထဲမှာကြားလိုက်ရတဲ့စုညံတန်ကြောင့်တင်လန်တယောက်မျိုးလုံးတွေကိုအာယူပြီးဖွင့်ကြည့်လိုက်တယ်အဲဒီခါသူခေါင်းပေါ်မှာမိုးသောတိမ်လိမ်များနဲ့သစ်ပင်များကိုမြင်လိုက်ရပါတယ်ဟင်ငါပဲရောက်နေပါလေတင်လန်အဲဒီလိုရေချိုးလိုက်ပြီးဘေးဘီကိုလှည့်ကြည့်လိုက်ပါတယ်ဘေးမှာတော့အုံမိုင်းနေတဲ့သစ်ပင်များသာရှိပါတယ်ထို့နောက်မှာတော့ယထာရမီတစ်ခုကိုတွေ့လိုက်ရပြန်တယ်အဲ့ဒီတော့မှတင်လိုင်းလဲကြောက်လန့်သွားခဲ့ပါတော့တယ်ယထာရဲ့အဝတ်ဆက်တန်ကြီးကိုကြားလိုက်ရတယ်အဲ့ဒီနောက်သူကိုယ်သူပြန်ကြည့်ရသူကယထာလမ်းမကြီးကိုကန့်လန့်ဖြတ်ပြီးအိတ်နေချင်းဖြစ်ပါတယ်အဲ့ဒီတော့တင်လိုင်းလဲစောကျွေးစီပြန်သွားပြီးတော့ယထာလမ်းကလည်းကုန်ထားလိုက်တယ်သို့တော်လဲသူ့ရဲ့လက်တွေသူ့ရဲ့ခြေထောက်တွေတဲလို့မရတော့ပါဟင်ဘာဖြစ်တာလဲအဲ့ဒီခါမောင်ဖြူလို့ခေါ်တဲ့တရေကြီးကတလန်ချင်းသူ့အနားကိုလျှောက်လာပြီးသူ့ကိုရက်မိုးကကြည့်နေပါတော့တယ်။ခမရမထရဘူးနော်။ပြန်အိတ်။နေပါဦး။ငါဘာဖြစ်လို့ဒီကိုရောက်နေတာလဲ။အဲဒီကမောင်ဖြူကသူ့ရဲ့သွားကြည့်ရပေါ်အောင်ပြုံးကြည့်လိုက်ပါတယ်။ခမရကိုကျုပ်ကလှည့်စားလိုက်တာ။ခမရရက်ွက်တွေရောက်ပြီးတော့ခမရအိမ်မှာအိတ်နေတယ်လို့ထင်အောင်ကျုပ်ကလှည့်စားလိုက်တာ။ပါဒါဆိုငါအိတ်နေတာငါ့ကြီးမဟုတ်ဘူးပေါ့မောင်ဖြူကခေါင်းခါလိုက်ပါလေခမရရောက်နေတာမကြခင်ခမရရဲ့အိမ်အသစ်ဖြစ်တော်မှာပါထိုစင်ပါပဲကြိုကုန်းပူတာကနေထွက်ခွာလာတဲ့နောက်ဆုံးမျိုးပဲရထားကြီးကအရှင်ပြင်းစွာခုံမောင်းလာခဲ့ပါလေအင်းစင်ပူတာမှာအဲ့ဒီရထားကြီးကညအိတ်ရှင်လာတော့မှာဖြစ်တယ်ရထားကြီးနီးလာလို့ရထားတန်လမ်းများမှာလည်းတုံခါလာခဲ့ပါလေဟေ့ကောမောင်ဖြူငါ့ကိုလွတ်ပေးငါ့ကိုလွတ်တင်လိုင်းရဲ့စကားဆုံးအောင်ပဲမအော်လိုက်ရအချိန်နဲ့မောင်းနေလာတဲ့ယထာကြီးမှာတင်လိုင်းကိုတက်ကြိတ်နင်းတော့ခဲ့ပြီဖြစ်ပါတယ်တင်လိုင်းတယောက်အတန်တကြီးနဲ့အော်ဟစ်လိုက်ရင်သူ့ရဲ့ကောင်းကြီးမှလည်းယထာကြိတ်ခံရပြီးပြတ်ထွက်ကာအနည်းမှရှိတဲ့ချုံပေါ့အတွင်းသို့လိမ့်စင်းတော့ခဲ့ပါတော့တယ်တ
တင်လိုက်နောက်ဆုံးမြင်လိုက်ရတဲ့မြင်ကွင်းကတော့သူ့ကိုပြုံးပြီးကြည့်နေတဲ့မောင်ဖြူကိုပင်ဖြစ်ပါလေ။အဲဒီနောက်ပိုင်းမှာစပြီးတင်လိုက်လဲကောင်းပြတဲ့တရားကြီးအဖြစ်နဲ့ဂျိုကုန်းဘူရာအနည်းတစ်ဝိုက်မှာချက်စားရပါတော့တယ်။ဘူရာနဲ့ဗဟုလက်တစ်ချောင်းယထာလက်တစ်ချောင်းမှာတင်လိုက်ကိုမြင်ရရလို့အဲဒီနောက်ကဖြတ်သွားသူများမှလည်းကြောက်လန့်နေကြရပါတယ်။အဆိုးဆုံးကတော့တင်လိုက်ကအရက်ကြိုက်သူဖြစ်လို့အရက်ပလင်ကင်သွားသူတွေညာချင်းအရက်တောက်သွားသူတွေထံကနေအရက်လိုက်တောင်းတတ်ပါလေ။တခါတရံကောင်းပါပြီ။တခါတရံမှာတော့လေပင်နဲ့ကောင်းမပါတဲ့ကောင်းပြန်ကြီးဖြစ်တွေ့ကြရပါလေ။အဲ့ဒီဖြစ်ရများဖြစ်ပေါ်ပြီးသုံးနှစ်ခန့်ကြာ။ဥဖိုးလူဆိုတာအငါကောင်းမောင်းနေ။အဲ့ဒီခက်ကအငါကောင်းတွေကိုကက်ကလို့ခေါ်ကြပါလေ။တိုယိုတာကော်ရိုလာကားဟောင်းလေးနဲ့ဥဖိုးလူကကားငါဆွဲပါလေ။အဲ့ဒီခက်ကအငါကောင်းတွေကအခုခေတ်လောက်မပေါ်များသလိုအငါကောင်းစီနိုင်တဲ့လူဦးရေမှာလေသိပ်ပြီးမများလာသေးပါ။အဲ့ဒီနေ့ကမျိုးရင်းကနေငါးစီနေကြခီးတဲ့တို့ကအင်ဂျင်ဘက်ကိုငါးလူလိုက်ပို့ရပါတယ်။လူလိုက်ပို့ပြီးအပြတ်မှာအချိန်ကညနေ9နာရီခန့်သို့ရှိနေပြီဖြစ်ပါတယ်။ကားကိုအင်ဂျင်ပန်းချံမှာရပ်လိုက်ပြီးအဲ့ဒီနေ့ကစားတော့ဆန်တဆိုင်မှာခေါက်ဆွဲကြော်စင်စားလိုက်ပါတယ်။အဲ့ဒီနောက်တော့အိမ်အတွက်ခေါက်ဆွဲကြော်တစ်ထုပ်ကိုဝယ်ယူခဲ့သလိုအဲ့ဒီဆိုင်ကလည်းအရက်ရတဲ့အတွက်ဘီအီလို့ခေါ်တဲ့အရက်ဖြူကိုဒဗလင်းဝယ်ခဲ့ပါတယ်။အဲ့ဒီဆိုင်မှာပဲအရာပလင်းကိုလေးပုံတစ်ပုံခန့်ဖြန့်တောက်ခဲ့ပြီးကားပေါ်ပြန်တက်လိုက်တယ်။ဥဖိုလ်လူကကားမောင်းကျွမ်းလို့အရာတောက်ပြီးကားမောင်းတက်ပါတယ်။အရာနှစ်ပတ်လောက်ကတော့သူ့တံမမိုးသေး။မှန်ယုံသာရှိပါသေးတယ်။အဲ့ဒီလိုနဲ့အရာရှင်လေးနဲ့ကားကိုမောင်းလာခဲ့ပြီးဂျိုကုန်းပူဟိုလမ်းမရောက်တော့အချိန်က9နာရီခွဲနေပြီဖြစ်ပါတယ်။လမ်းမပေါ်မှာတော့ကားတွေရှင်နေတယ်။ဥဖိုလ်လူတို့ကကားမောင်းရင်တနေ့အရောက်မှာလမ်းမအုံမိုးနေတဲ့ခရီးပင်ပေါ်ကနေမဲမဲအရာကြီးကပြုတ်ချလာသဖြင့်ဥဖိုးလူလည်းရှောင်းခြင်းမရလိုက်ပဲတိုက်မိသွားပါတော့တယ်။ဒုံငနဲ့မိသားကြီးတစ်ခုနဲ့တူဥဖိုးလူလည်းမျက်လုံးဖြူသွားပြီးကားပေါ်ကနေဆင်ကြည့်လိုက်တယ်။ကားရှိမိဟာအောက်မှာလမ်းကဖြူနေပြီးဘာမှမတွေ့ရပါ။အဲ့ဒီလိုနဲ့ဥဖိုးလူလည်းကားပေါ်ပြန်လှည့်လိုက်ပြီးတော့ကားဆက်ကိုနှိုးလိုက်ပါတယ်။ထိုစင်မှာပဲကားနောက်ခန်းကိုအကြည့်ရောက်သွားတယ်။ကားနောက်ခန်းမှာတော့လူတဦးကထိုင်နေပါလေ။ကားလမ်းမပေါ်ကလမ်းမရောင်တချို့ကြောင့်ကားတွင်းကိုအထင်းသားမြင်နေရပါလေ။ဥဘိုလ်လူလည်းအဲ့ဒီလူကိုတွေ့တာနဲ့ကားထဲကနေပြေးထွက်ကလမ်းမကြီးတိုင်းအော့ဟစ်ပြီးပြေးပါတော့တယ်။သူတွေ့လိုက်ရတာကတော့ခေါင်းမပါတဲ့တင်းလိုက်ပြီးဖြစ်ပါလေ။မိခင်ဆောင်တဲ့လူများနဲ့တွေ့ကဥဘိုလ်လူကအကူကြီးတောင်းလို့ရက်ွက်တွင်းမှာလူများပါအဲ့ဒီကားနေကိုပြေးလာခဲ့ကြပါလေ။သူတို့ရောက်တဲ့အခါမှာတော့ခနောက်ခန်းတကားမှာပွင့်နေပြီးခေါက်ဆော့ကြော်တွေကလည်းမှစာကျဲလို့နေပါလေ။ထူဆန်တာကတော့အရာပလင်းကပျောက်ခြင်းမလားပျောက်သွားခြင်းဖြစ်ပါလေ။ရက်ကုတ်တွေမှာရှိတဲ့လူတွေကတော့ခေါင်းပြတ်တင်လိုက်မှန်းတန်းပြီးတည်လိုက်ကြပါတော့တယ်။နောက်ထပ်တစ်ယောက်ဦးမြင့်ဆိုတာကယထာဝန်ထမ်းတစ်ယောက်ဖြစ်ပြီးကျူကုန်းပူရာမှာတာဝန်ကျပါတယ်။ယထာလာရင်တော့ပူရာထဲမှာထွက်ကအလံချိုးပြရပါတယ်။တရတော့ညနေ9နာရီကျော်အချိန်ဖြစ်တယ်။ရန်ကုန်ကနေဆင်းလာတဲ့ယထာကြီးကမကြခင်ဂျိုကုန်းဘူရာသို့စိုက်တော်မှာဖြစ်ပါတယ်။ဘူရာထဲမှာရှိတဲ့ခရီးသူတွေကလည်းယထာစီရန်ပြင်ဆင်နေကြတယ်။ယထာကြီးကတရွတ်ရွတ်နဲ့ခုံပေါင်းလာနေပါတယ်။အဲ့ဒီတော့ဦးမြင့်နဲ့အလန့်ကိုယူကဘူရာစင်ရန်ထိပ်ပတ်သို့ထွက်လာခဲ့လိုက်ပါတယ်။အဲ့ဒီအခါယထာစီကိုစောင့်နေသူများမှရိုရိုတဲတဲဖြစ်နေကြလို့ဦးမြင့်လည်းသူတို့ညွန်ပြနေတဲ့နေရာကိုလမ်းကြီးလမ်းပေးပါတယ်။လူတယောက်ကယထာလမ်းမှာကန့်လန့်ဖြတ်အိတ်နေတာကိုတွေ့လိုက်ကြရတယ်။ယထာကြီးကနေလာနေပြီဖြစ်ပြီးတော့အဲ့ဒီလူကတော့ယထာလမ်းပေါ်မှာအေးအေးလူလူပင်အိတ်နေပါလေ။အဲ့ဒီတော့ဥမြင့်လည်းပြပြသလဲနဲ့အလံတွေကိုဝှေ့ရမ်းပြပါတော့တယ်။ဘူရာတွေကလူတွေကလည်းထိုးလူကိုလမ်းအောင်ကြတယ်။အဲ့ဒီလူလဲနေတဲ့နေရာမှာဘူရာနဲ့အနှဲငယ်လမ်းလို့အော်တန်တွေကိုမကြရတော့ပါ။ဥမြင့်အလံတွေချိုးလို့ယထာကြီးကလည်းအချိန်လျှော့ပြီးဘူရာမဝင်ခင်အတော်ဝေးမှာပဲရက်တန့်သွားခဲ့ပါလေ။အဲ့ဒီအိမ်နေတဲ့လူထမ်းတို့ယထာကမရောက်သေးပါ။ဦးမြင့်နဲ့ဘူရာတွေကလူတချို့ကလည်းအိမ်နေတဲ့လူထမ်းကိုတဟုန်လို့ပြေးသွားလိုက်ကြပါလေ။အလို့ဟင်အိမ်နေတဲ့လူမှာယထာလမ်းမှာမတွေ့ရတာကြောင့်ဖြစ်ပါလေ။အဲ့ဒီလူမှာရုပ်တရက်ပျောက်ကွယ်သွားခြင်းဖြစ်ပြီးဘလို့နည်းနဲ့မှမြန်မြန်ဆန်ဆန်ထသွားနိုင်မှာမဟုတ်။ဦးမြင့်တယောက်လည်းရောင်းလေလေနဲ့ဖြစ်ရောယထာမှာစကောင်းပေါင်းကလည်းပြည့်စင်လာခဲ့ပါတယ်
ဦးမြင်ဘာဖြစ်လို့အလံကြီးပြတာလဲဗျမဟုတ်သေးပါဘူးခုနကဒီနားမှာလူတယောက်ရထားလမ်းပေါ်ဖြတ်ပြီးတော့ကန့်လန့်အိတ်နေတာကိုတွေ့လိုက်ရလို့ဟာဦးမြင်ကလည်းပေါ့ပေါ့ချာချာကျွန်တော်လည်းရထားလမ်းကိုတရားကြည့်ပြီးမောင်းလာတာပါဗျအဲ့ဒီလိုအိတ်နေတာကျွန်တော်မတွေ့ပါဘူးရထားလမ်းကဘူရာထိပ်ကိုဖြူးနေတာပဲဟေးဦးမြင်တယောက်ဘာမှပြန်မပြောနိုင်တော့ပါမကြခင်မှာပဲဆက်ကောင်းပေါက်မှလည်းရထားကိုပြန်လဲမောင်းနေပြီးဘူရာတို့ဝင်လိုက်ပါလေဦးမြင့်ကတော့တူဝေပြီးငုံငုံကြီးထိုင်နေဘူရာမှကြံနေခဲ့ပါလေတနေ့သောမနက်ခင်းမှာစိုက်ကားဆရာကိုစန်းကအဲ့ဒီလမ်းသို့ရောက်လာခဲ့တယ်ကိုစန်းကစိုက်ကားကိုဂိတ်ထိုးရန်အတွက်အေးအေးလူလူပဲမောင်းလာခဲ့ပါလေအဲ့ဒီလမ်းကလေတခါမှတော့မလာဘူးတိုးတော့လေထိုးနေကတော့သူသွားနေကြလမ်းကပြူပြင်းနေတာမို့ဘိုးလမ်းဘက်ကနေပတ်လာခဲ့ခြင်းဖြစ်ပါလေအချိန်ကမနက်6နာရီတောင်မထိုးသေးပါရာသီဥတုကလည်းအုံမိုင်းလိုနေပါလေဘိုးလမ်းပေါ်မှာတော့ကားသွားလာရှိနေပြီဖြစ်တယ်တခြင်းလေးတအေးအေးနဲ့စိုက်ကားကိုမောင်းလာစဉ်ရထားလမ်းဘေးသို့ရောက်လာခဲ့ပါလေထိုစဉ်မှာပဲသူ့ရဲ့စိုက်ကားကိုလမ်းဘေးကလူတစ်ယောက်ကလှမ်းပြီးတားလိုက်ပါလေကိုဆန်းကအဲ့ဒီလူကိုအကဲခတ်ကြည့်လိုက်တယ်စပင်ကရှေ့ရှေ့နှင်းသွိုးသွိုးနဲ့အဝစားတွေကနွမ်းလျာနေပါလေ။ပစိုးကိုခတ်တုတ်တုတ်ဝတ်ထားပြီးနောက်စင်ကြယ်ဖနှက်အနွမ်းအပားလေးကိုစီတာပါလေ။ကိုစန်းလည်းအဲ့ဒီလူရှိမှရပ်ပေးလိုက်တယ်။ဘယ်တော့မလို့လဲဗျ။ဒီရှင်နာတွေမှာအဲ့ဒီတော့ကိုစန်းကစိုက်ကားလူစီးတဲ့နေရာမှာရှိတဲ့ဖိနှိုင်းတဲ့ကုရှင်လေးကိုကြောပေါ်မိပေးလိုက်ပါလေ။အဲ့ဒီကထိုးလူကစိုက်ကားပေါ်တက်လိုက်တယ်။သူတက်လိုက်တဲ့အခါစိုက်ကားမှာဆွေကနေလှူရှာသွားပါတယ်။အနာကလိုက်တော့မှအဲ့ဒီလူစီကနေအရက်နှံ့တွေထောင်းကနေရလဲပါတယ်။ကိုစံလဲစိုက်ကားကိုနင်းထွက်ခဲ့တယ်။သို့တော်လည်းစိုက်ကားမှာအနိုင်ငယ်လေးလံနေတာကိုသတိထားလိုက်မိပါတယ်။ကိုစံလဲဘာမှပြောမနေတော့ပဲစိုက်ကားကိုသာအားဆိုင်နေလာခဲ့တယ်။နာမနေလောက်နင်းလာပြီးတဲ့အခါမှာတော့အရှိမလမ်းကချိုင်းခွက်ကြီးတစ်ခုရှိလို့နေပါတယ်။အဲ့ဒီတော့ကိုစံကအချိန်ကိုလျှော့လိုက်ပြီးစိုက်ကားကိုနင်းလိုက်တော့လေစိုက်ကားမှာလမ်းရံချိုင်းခွက်ထဲသို့ဘင်းတစ်ဖက်ကျပြီးခုံသွားပါတော့တယ်အဲဒီကစိုက်ကားထိလာတဲ့သူရဲ့ကောင်းကြီးမှလည်းလေပင်အင်းကနေပြီးဖြတ်ချသွားခါစိုက်ကားချင်းနှင်းများပေါ်ကျလျက်မြေကြီးပေါ်သို့တလင်းလင်းကျသွားပါတော့တယ်ကုစန်းတယောက်ကောင်းတပန်းကြီးသွားတယ်သို့တော်လေစိုက်ကားပေါ်မှာထိုင်နေတဲ့ကိုလုံးကြီးကသူ့ဘက်ကိုလှည့်လိုက်ပါတယ်လေပင်မှာတော့အယိုးတွေသွေးကြော်တွေအစာလမ်းကြောင်းနဲ့အသားများကဖွာလန်းကျနေပါတယ်မြေပေါ်ကိုကြာနေတဲ့ကောင်းတဲ့ကြီးကလည်းကိုစန်းဘက်သို့လှည့်လိုက်ပြီးနောက်ကိုစန်းကိုပြုံးပြလိုက်ပါတယ်။တွားရည်ရဲ့အဆုံမှာအစွန်ချင်းနှချောင်းကိုပါမြင်တွေ့လိုက်ရပါတယ်။အဲဒီနောက်မှာတော့ကိုစန်းနဲ့အယူတယောက်ပမာအောက်ဟိတ်ကဆိုက်ကားပေါ်ကနေဆင်းပြေးသွားပါတော့တယ်။အဲဒီအဖြစ်အပျက်တွေဖြစ်ပေါ်ပြီးနောက်ပိုင်းမှာကိုစန်းတယောက်တပတ်ခန့်ဖြားပါတော့တယ်။ထုံမြမကားသေးပဲအဲဒီနေရာမှာတခြားသူများစွာလည်းမထင်ရင်မထင်သလိုကောင်းမြတ်ကြီးနဲ့တွေ့ဆုံကြပြီးတော့အမျိုးမျိုးခြောက်လန့်ခံကြရပါလေ။အများအားဖြင့်တော့အရေးတည်ဆောင်လာတဲ့ယောက်ျားများကိုအချောက်ဆုံးဖြစ်ပါလေ။အဲ့ဒီရထားလမ်းနဲ့မလမ်းမကမှဘောလုံးကွင်းလေးတစ်ခုရှိတယ်။အဲ့ဒီနေရာမှာညနေဘက်ဆိုပိုက်ကျော်ချင်းဝိုင်းများဗော်လီဘောဝိုင်းများနဲ့ဘောလုံးကစားဝိုင်းများရှိကသူ့စုနဲ့သူစော်ကစားလေးရှိကြပါလေ။အဲ့ဒီနေ့ကတော့ရာသီဥတုကတာယာလို့မြို့အောင်နဲ့တငယ်ချင်းတွေပိုက်ကျော်ချင်းကစားကြပါလေ။မြို့အောင်ကကဝချံအထက်ဘက်မှာနေထိုင်သူဖြစ်ပြီးတော့အသက်က16နှစ်ခန့်ရှိပြီဖြစ်ပြီးဆယ်တန်းဖြည့်စုထားသူဖြစ်ပါလေ။ထိုနေ့ကညနေ9နာရီကျော်အချိန်မှာမြို့အောင်တို့ပိုက်ချော်ခြင်းကိုပတ်စံကြီးကစားကြပါလေ။တချီမှာတော့မြို့အောင်ကတစ်ဖက်ကခတ်တင်လိုက်တဲ့ချင်းလုံးကိုခုံပြီးတော့ဖျက်တင်လိုက်ရမှာအကြမတော်ပဲခေါင်းနဲ့ကြပါလေ။မြို့အောင်တယောက်ခနာချင်းငြိမ်သက်သွားခဲ့တယ်။ချင်းကသူတငယ်ချင်းတွေကလည်းပြေးလာခဲ့ကြပါလေ။မြို့အောင်မြို့အောင်ဘာဖြစ်သွားသေးလဲ အဲဒီကမြို့အောင်တယောက်လူလဲပြီးထလိုက်တယ်ဘာမှမဖြစ်ဘူးဘာမှမဖြစ်ဘူးမြို့အောင်တယောက်မှတ်တမ်းရလိုက်ပြီးဖုံများကိုခါလိုက်ပါတယ်ဆက်လက်ကစားကြတဲ့အခါမြို့အောင်မှာခြေစွမ်းကြလို့နေပါတယ်အဲ့တော့ကြောင့်တငယ်ချင်းတွေကသူ့ကိုနှာခမ်းပြီးလူစားလဲကစားကြတယ်မြို့အောင်တယောက်ကတော့အားအားရှိရှိမောနေပါတော့တယ်အဲဒီနေ့ကချင်းဝဲနိုင်လို့ပတ်စံတွေလည်းရတယ်တငယ်ချင်းတွေဖြောရှင်စွာထွက်လာခဲ့ကြပါလေ။ငါအရက်တော့ချင်တယ်ကွာ။
မြို့အောင်ကအဲ့ဒီလိုပြောလိုက်တော့တငယ်ချင်းတွေအားလုံးအံ့ဩသွားကြပါလေ။ဟဲ့ကောင်ငါတို့ကလက်ဖိတ်ဆိုင်သွားမှာလေ။ဟင်းအင်းကွာငါလက်ဖိတ်ရေမတော့ဘူး။အေးတော့မယ်။အဲ့ဒီအခါတငယ်ချင်းဖြစ်သူတွေပို့ပြီးအံ့ဩသွားကြပါတယ်။ဟဲ့ကောင်မင်းအေးတော့တာမင်းငါသိရင်ကွိုင်းတက်မှာနော်။နောက်ပြီးမင်းငါအရင်ကမှအေးမတော့တတ်တာ။အခုမှဘာဖြစ်တာလဲ။မြို့အောင်တရားမျိုးလုံးနေနေလာပြီးတော်လာများလည်းထွက်လာခဲ့ပါလေ။တငယ်ချင်းများနဲ့ထိုးမယ်ကြိတ်မယ်ထိဖြစ်လာလို့တငယ်ချင်းတွေကဖြန့်ဖြေးထားရပါလေ။ကဲကဲ။ဒါဆိုရင်လည်းငါတို့နိုင်တဲ့ထက်ကမင်းတို့ငွေတချို့ပေးလိုက်မယ်ကွာ။မင်းရက်တော့ချင်းကိုယ့်ဘာသာတော့။အဲဒီလိုပြောလိုက်ကမြို့အောင်ကိုပတ်စံထုတ်ပေးလိုက်ပါလေ။မြို့အောင်တယောက်လည်းပတ်စံရတာနဲ့အလွန်လင်းမြန်သွားတယ်ပဲဘိုလ်လန်းတိုင်းပြေးထွက်သွားပါတော့တယ်။စင်စင်အားဖြင့်တော့မြို့အောင်ကိုအနားမှာရှိတဲ့ကောင်းပြတဲ့လန်ကဝင်ပူးလိုက်ခြင်းဖြစ်ပါလေ။မြို့အောင်လဲကြသွားချိန်မှာမြို့အောင်ရဲ့ဝိညာဉ်လက်ပြာကိုတွန်းထုတ်ပြီးတင်လန်ကဝင်ပူးနေခြင်းဖြစ်တယ်။ကာလန်ဘေးမှာရှိတဲ့ရက်ဖြူစံတစ်ဆိုင်ကိုမြို့အောင်ပြေးဝင်လိုက်ပါလေ။ထို့နောက်မှာတော့လက်ထဲကပါသမားပတ်စံအားလုံးကိုအရက်ဝဲကဆိုင်နောက်မှာရှိတဲ့ထိုင်ကုန်းလက်တစ်ခုမှထိုင်နေလိုက်ပြီးတော့အရက်ကိုအားရပါရအငံမရတောက်ချနေပါတော့တယ်။အရက်လေးပလင်းကိုအချင်းခဏလေးနဲ့ကောင်းအောင်တောက်ပြနေတဲ့မြို့အောင်ကိုတခြားရသမားတွေကလည်းဝိုင်းကြည့်နေကြပါလေ။ရလေးလင်းကုံတော့မြို့အောင်ထပ်ပြီးတောက်ချင်လာတယ်။ဒါပေမဲ့လေပတ်စံကမရှိတော့ပါ။ထပ်ပြီးအောင်။ငါ့ကိုအရင်ထပ်ပြီးအောင်။မြို့အောင်တယောက်စပွဲတို့ကိုတောင်းလိုက်ပါလေ။စပွဲတို့ကလည်းခက်တီတီနဲ့ပတ်စံပေးရင်လိုတော့ရမယ်။ပတ်စံအရင်ပေး။အဲ့ဒီကမြို့အောင်ကစပွဲကိုလက်နဲ့ထုတ်လိုက်ပါလေ။ဟေးကောင်တောက်စရာရှိတာအေးစေးတော့ပြီပြန်ပြဿနာလာမရှာနဲ့။ဆိုင်ရှင်ကကြိမ်းမောင်းလိုက်တဲ့အခါမြို့အောင်တရားမတ်တပ်ထားရလိုက်ပါလေ။တိုးတော့လေမတ်တပ်ပင်ခေါင်းခေါင်းမရနိုင်တော့ပါ။ဝင်ပူးထားတဲ့သူမှာတင်းလိုင်းဆိုတော့လေခန္ဓာကိုယ်ကမြို့အောင်ရဲ့ခန္ဓာကိုယ်မို့အရက်တံကိုမခံနိုင်ပါ။အလွန်ကိုမူးနေပြီဖြစ်ပါလေ။မြို့အောင်တရားဆိုင်ထဲကနေတလန်းချင်းရှောက်ပြီးထွက်လာခဲ့တယ်။ဆိုင်ပင်ရောက်ခါနေသတော်ပိုင်းတစ်ခုမှလူလေးဦးစားတောင်းနေပြီသူတို့ရှိမှလည်းအရက်ပလင်းသုံးလုံးချထားပါတယ်မြို့အောင်တယောက်အဲ့ဒီပလင်းကိုတွေ့တော့ဟန်မဆောင်နေတော့ပဲအဲ့ဒီပလင်းတွေကိုဆွဲယူလိုက်ပြီးချက်ချင်းမော့တော့လိုက်ပါတော့တယ်ဟဲ့ကောင်မင်းဘာလုပ်တာလဲအဲ့ဒီဇဝဲမှာစားတောင်းနေသူများကမြို့အောင်ကိုပြောလိုက်ပါတယ်အရက်တောက်တာလေမင်းတို့ကမကြည့်နိုင်ဘူးလားမြို့အောင်ကအဲ့ဒီလိုပြောပြတာနဲ့လူတယောက်ရဲ့ကောင်းကိုလက်ထဲကပလင်းနဲ့အာကုပ်ရိုက်ချလိုက်ပါတော့တယ်။ထို့နောက်မှာတော့တင်သားထိုင်ကုန်တစ်ခုကိုယူပြီးတော့နောက်ထပ်တယောက်ကိုလည်းရိုက်ထည့်လိုက်တယ်။ဆိုင်ထဲမှာရိုးရိုးတဲတဲဖြစ်ကုန်ပါတော့တယ်။နောက်ဆုံးမှာတော့မြို့အောင်ကိုဝိုင်းဝန်းထိုးချိတ်ကြပြီးရဲစခန်းသို့ပို့လိုက်ကြပါတယ်။မြို့အောင်ရဲ့မိဘတွေကအာမခံနဲ့လာထုတ်ရတယ်။စေဖို့လေတော်တော်ကိုယောလိုက်ရပါတယ်။မြို့အောင်ရဲ့မျက်နှာကြီးဖူးရောက်နေသည်မှလည်းမြင်လို့တော့မကောင်းပါဘူး။အင်ကိုရောက်တော့အဖေနဲ့အမေကမြို့အောင်ကိုစူးကြပါလေမြို့အောင်ကတော့စတိဆိုဖာမှာဆန်းဆန်းကြီးအိတ်နေပြီဖြစ်ပါလေဟုတ်တယ်အတော်ရဲ့မနေ့ကညနေချင်းကပ်ပြီးပြန်လာကြတဲ့ကမြို့အောင်ကမူမမှန်မှုဖြစ်နေတာမြို့အောင်ရဲ့တငယ်ချင်းတွေကနောက်တနေ့အင်ကိုရောက်လာပြီးမြို့အောင်ကိုလာကြေးကြပါလေမကြခင်မြို့အောင်ပြန်လဲနိုးလာခဲ့တယ်ညတော်ကြီးတွေကနေနေပြီးတဲ့နောက်အိမ်ထဲမှာအော်ဟစ်နေပါလေအရာပေးအရာပေးငါအရက်တောက်ချင်တယ်မြို့အောင်ရဲ့မိဘတွေလည်းအလွန်ကိုစိတ်ပူနေပြီဖြစ်ပါလေမြို့အောင်ရဲ့တငယ်ချင်းများလည်းအကုန်အံ့ဩကုန်ကြတယ်အတော်ကြီးမြို့အောင်ကတော့တခုခုဖြစ်နေပြီထင်တယ်တရေတွေဘာတွေများပူလာသလားပဲဘဝဉင်ကလူများကလည်းထူးဆန်းစွာလာကြကြပါလေမြို့အောင်မှာအလွန်တောင်းကျနေပြီအိမ်တွင်းမှာရှိသမျှပစ္စည်းတွေကိုလည်းဖျက်ဆီးဖြစ်နေပါလေအဲ့ဒီခါအရက်ထဲကအကောင်မောင်နှံယောက်ျားကြီး၄ယောက်ကမြို့အောင်ကိုချုပ်ထက်ကကျိုးနဲ့တုတ်ထားလိုက်ရပါလေ။ဘလို့လောက်ကြမလဲ။အဲဒီကရက်ကွက်အတွင်းမှာအတော်ကြီးတဦးကအကြံပေးပါလေ။ကျိုးကိုအရှိကဘယ်ကကိုစုကတ်တဲ့ဆရာတင်းဆိုတာအထက်လန်းတွေတက်တယ်ဆိုပဲ။နောက်ဆုံးမှာတော့အဲ့ဒီအမျိုးသမီးရဲ့အကြံပေးမှုနဲ့ဆရာတင်းစီကိုခါခါငါပြေးကြပါတော့တယ်။မြို့အောင်တယောက်မှာတော့အတင်းယုံကန်နေရကနေဆရာတင်ရဲ့အိမ်ဘဝကိုရောက်တော့ယောက်ျားကြီး၄ယောက်ပဲမထိတ်နိုင်အောင်ကိုယုံကန်နေပါတယ်။
ဖယားကိုသူဆရာတဲ့မှာမနက်စာစားပြီးတဖေးဆိုင်ကနေပြန်လာချင်းဖြစ်တယ်။အိမ်ဘဝမှာဆရာတဲ့နဲ့ဆုံးတဲ့အခါဆရာတဲ့ကတိတ်လိုက်ပြီးမို့မြူအောင်ကိုလက်ဝါးနဲ့ကပြလိုက်ပါတယ်။ဟေးငင်းငိမ့်နေပြီးအသားလေးလိုက်ခဲ့စမ်းဆရာတဲ့အဲ့ဒီလိုပြောလိုက်တာနဲ့မြူအောင်ကလည်းခြေထောက်များပါခွေကျသွားပါတယ်။အဲ့ဒီခါယောက်ျားကြီးတွေကမြူအောင်ကိုချိုင်းကနေမှပြီးဆရာတင်ရဲ့အိမ်ထဲသို့ခေါ်ခဲ့ကြပါလေ။ဆရာတင်ရဲ့တခြားအိမ်လေးကိုဝင်ခဲ့ကြလေ။ဖခင်စင်ကအကြီးကြီးဖြစ်ပြီးတော့အလွန်ကိုတပ်ပယ်လာပါလေ။ဆရာတင်ကမြို့အောင်ကိုဖခင်စင်ရှိသူထိုင်ခိုင်းရာမြို့အောင်တရားမထိုင်ဘဲနဲ့ပိတ်ကက်ကက်လုပ်နေပါလေ။အဲ့ဒီမှာဆရာတင်ကချိန်လုံးတစ်လုံးကိုယူလိုက်တဲ့အခါမှာတော့ဖခင်စင်ရှိမှကျုံကျုံလေးဝင်ထားရလဲပါလေ။ပြော။မင်းဘယ်သူလဲ။ဘာဖြစ်လို့ဒီကလေးကိုနှောက်ယှက်နေတာလဲ။မပြောဘူးလုံးဝမပြောဘူးမင်းကဘာကောင်းလဲမြို့အောင်တယောက်ပေကက်ကက်လုံနေပါလေတဲငါချိန်လုံးနေရရမလားမင်းမနာချင်ငါမေးတာကိုအမှန်တိုင်းဖြေတယ်ဆရာတင်ကချိန်လုံးနေရွေလိုက်တယ်မြို့အောင်မှာအဲ့ဒီချိန်လုံးကိုအလုံးကြောက်တဲ့အတွက်ချိန်လုံးလေးပေါ်ဝေ့လိုက်တာနဲ့မိမာပြားနေအောင်ဝှချလဲပါလေပြောဟုတ်ကဲ့ကျွန်တော်ခေါင်းပြတ်တင်လိုက်ပါကျုံဘူရာနာမှာနေပါလေ။ဘယ်ဘာဖြစ်လို့ဒီကလေးကိုနှောက်ရရတာလဲ။ကျွန်တော်အရေးတောက်ချင်လို့ပါ။နောက်ပြီးတော့ကျွန်တော်စားရမယ့်တောက်ရမယ့်ဖြစ်နေတာနှစ်နဲ့ချီပြီးကြာနေပါပြီ။အရေးတောက်ချင်တာတခုတည်းနဲ့လား။မှန်မှန်ပြောစမ်း။မင်းကဘယ်သူကခိုင်းတာလဲ။အဲဒီကမြို့အောင်ကချိုက်ချီတငယ်ငိုကြွေးပါတော့တယ်။ထို့နောက်မှာတော့မြေရေဆက်လက်နဲ့သူ့ဘုရားဖြစ်ကြောင်းကုံစင်ကိုပြန်လည်ပြောပြပါတော့တယ်။အားလုံးကနားထောင်ပြီးတော့တင်လိုက်ကိုသနာမိကြတယ်။ဇေယတင်ကလည်းတင်လိုက်ကိုငေးမောကြည့်နေမိပါတယ်။တော်တော်အကုသို့များတဲ့လူပါလားကွာ။ဟုတ်ကဲ့ကျွန်တော်လည်းစားရမယ့်တောက်ရမယ့်ဘို့လုံမိလို့ရလုံမိတာပါ။မင်းကွာလူဖြစ်တော့ကလည်းအရက်သေးသာတောက်စားလုံးငယ်လို့အခုလိုပိတ်တာဘွားကိုရောက်နေရတာကိုမှတ်မှတ်သေးဘူးလား။မျိုးအောင်တယောက်ငိုင်ကြသွားပါလေ။ကောင်းပြီ။အခုငါပြောမယ်။မင်းထွက်သွားလိုက်ပါ။ပြီးတော့မင်းကြောင့်ရခဲ့တဲ့ဒဏ်ရာတွေကိုပါယူသွားလိုက်။မင်းတို့လည်းရည်စူးပြီးတော့ကုသိုလ်ကောင်းမှုလုပ်ပေးမယ်။မင်းတာလူခေါ်နိုင်အောင်ပေါ့ကွာ။အဲဒီကမျိုးအောင်ကခေါင်းကိုခါရလိုက်ပါလေ။မရဘူးဗျ။ကျွန်တော်ဖះရှိကိုတဲ့အနာကိုရောက်တယ်။အမြဝေတဲ့အခါတာလူခေါ်လို့မရဘူး။အဲ့ဒီစကလုံးကကျွန်တော်ပါစက်ကနေထွက်မလာဘူးဖြစ်နေတယ်ဗျာ။အော်တော်တော်ကိုအခုတို့ကြီးပါလားကွာ။ကဲအခုမင်းထွက်သွားတော့မင်းတို့အရင်တလုံးနဲ့စားစရာခေါ်စာပြပေးမယ်။ဟုတ်ပြီလား။မင်းကျင်တော့နောက်လည်းဒီလိုမျိုးမလုပ်နဲ့။အေးဒီလိုထက်လုံမယ်ဆိုရင်တော့မင်းနာမည်မှတ်တော့။ဆရာတင်ကချိန်လုံးကိုချမ်းမြေနဲ့တရှန်ရှန်ရိုက်ထုတ်လိုက်တဲ့အခါမြို့အောင်တယောက်တုံ့လို့သွားပါတယ်။အဲ့ဒီနောက်ခဏအကြာမှာမျိုးအောင်လေးလဲကြသွားတော့တယ်။ဆရာတင်ကမိုင်းကန်စကူပေါ်မှာအင်းကွက်တစ်ကွက်ကိုဖောင်တန်နဲ့ရေးထားလိုက်ပြီးနောက်ဒီကွက်ထဲကိုထိတ်ကလက်ကိုနှစ်ထားပြီးပစက်ကလည်းပွားစီပွားစီနဲ့မန္တန်များကိုရွက်ဖတ်လိုက်ပါတယ်။အဲ့ဒီနောက်အဲ့ဒီရေကွက်ကိုမျိုးအောင်ကိုတိုက်ခိုင်းလိုက်ပါတယ်။သတိမိနေတဲ့မျိုးအောင်ကိုပစက်အတင်းဟာခိုင်းပြီးရေးတိုက်လိုက်တယ်။အကြခင်မှာပဲမျိုးအောင်တယောက်သတိပြန်လည်လာခဲ့ပါတယ်။သူရဲ့မိသားစုတွေကလည်းနောက်တစ်ရက်မှာအရတပလေးနဲ့ချက်ကျော်ကိုတထလမ်းပိတ်သို့ခေါ်စာဖြစ်ပေးလိုက်ပါတော့တယ်အခုတော့လေအခြေအနေကဆဲဆုနေများစွာကြာမြင့်ခဲ့ပြီဖြစ်ပါလေတင်လိုင်းတို့နေခဲ့တဲ့ရက်ွက်လေးလေဖျက်သိမ်းလိုက်ပြီးအခုတော့မရှိတော့ပါထိုနေရာတဝိုက်ကလည်းအလွန်ကိုတိုးတက်ကပြောင်းလဲလာခဲ့ပြီဖြစ်ပါလေသို့တော်လေမပြောင်းမလဲရှိနေသေးတာကတော့တင်လိုင်းပြီဖြစ်ပါလေအခုထိတိုင်းမိုးရွာတဲ့ညတွေမနဲ့ဝေလီဝေရင်းနဲ့ညနေတဲ့အခါတွေမှာတင်လိုင်းရဲ့အချောက်ခံရသူများရှိကြပါလေ။တခါတရံဘဟုလမ်းမကြီးပေါ်မှာဖြစ်စီ၊တခြားလမ်းပေါ်မှာဖြစ်စီ၊ဘူရာရဲ့အနီးမှာဖြစ်စီတင်လိုင်းကိုပုံစံမျိုးမျိုးနဲ့တွေ့ရတတ်ပါလေ။အများအပြားတွေ့ရတာကတော့ခေါင်းဖြတ်ကြည့်နေဖြစ်ပါလေ။ကံနေတဲ့လူများနဲ့အရသမားတွေအများဆုံးတွေ့ကြုံရလေရှိပါလေ။ဘဟုလမ်းနဲ့အနောက်ကျကုန်းအနီးတဝိုက်ညာကြီးချိန်မတော်စပေညင်းတို့တို့နဲ့ခေါင်းငယ်ဆိုင်ချလျက်လမ်းကိုတလန့်ချင်းတရင်တရင်ရှောင်နေတဲ့ဖနက်ကိုလည်းတချက်ချက်နဲ့တရုတ်တိုက်ကရှောက်ပြီးတော့ရဲနိုင်များလည်းထောင်းထောင်းထနေတဲ့လူတို့အုပ်ကိုတွေ့ခဲ့ရင်တော့အဲ့ဒီလူကတခြားမဟုတ်တင်းလိုက်ပြီဖြစ်ပါလေ
ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တဲ့အကြောင်းအရာတွေကတော့မြို့အောင်ရဲ့တငယ်ချင်းတအုပ်ကနေပြန်လည်ပြောပြလို့သိရှိရခြင်းဖြစ်ပါလေ PMN တွေဖြစ်ပြီးတော့အမည်တွေကိုတော့စာရေးသူကအမည်လွှဲနေရေးဖွယ်ထားပါလေသို့တော်လည်းကောင်းပြရဲ့နာမည်ကတော့တင်လိုင်းဆိုတာနာမည်ရင်းဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာစာရေးဆရာအကားစော်ရဲ့စိတ်ဝင်စားဖွယ်ဖြစ်ရမှန်အကြောင်းအရာလေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာဆုံးဒီလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတန်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာအကားစော်ကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ